Improve your English Tower ITLC Foundation Course Vocabulary for Beginners Session လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အပိုင်း6ကိုရောက်ရှိနေပြီပေါ့နော်အပိုင်း6မှာတော့ဒီကာကြောင်တွေနဲ့ပတ်သက်တဲ့ vocabulary လေးတွေကိုလေ့လာရမှာဖြစ်ပါတယ်ကဲဟုတ်ပြီ color stay ကိုလေ့လာကြမယ်ဒီ vocab လေးတွေကိုကျွန်မအရှိမပြောခဲ့တဲ့နည်းလမ်းလေးတွေအတိုင်းပေါ့နော် technique လေးတွေအတိုင်းမှတ်သားမယ် spelling to listening technique နဲ့ listening to spelling technique လေးတွေသုံးပြီးတော့6လုံးစီခွဲပြီးတော့ပေါ့နော်လေ့လာပါမယ်ဆိုတော့ဒီမှာလေ့လာပြီးပြီဆိုရင်ပေါ့နော်ဒီ vocab လေးတွေကိုခွဲခြားပြီးတော့ဒီအောက်ကလေးတွေမှာ6လုံးစီခွဲပြီးထည့်မယ်အဲ့တော့ဒီအပေါ်က6ခုပေါ့နော်အပေါ်က6ခုကိုတော့ဒီအတန်လေးကိုနားထောင်ပြီးတော့အရင်ဆုံးဖြည့်လိုက်ပါအတန်လေးကိုလိုက်နားထောင်ပြီးဖြည့်လိုက်ပါပြီးသွားလို့ရှိရင်နောက်အဲ့မှာ6ခုကျန်မယ်ပေါ့နော်ဒီ6ခုပြီးသွားပြီဆိုတော့ပေါ်မှာစလုံးလေး6ခုကျန်မယ်အဲ့6လုံးကိုတော့ဒီစလုံးပေါင်းလေးကိုကြည့်ပြီးတော့ကိုယ့်အောင်အတန်ထွက်ကြည့်ပြီးတော့အဲ့အတန်ထွက်အတိုင်းဒီအောက်မှာတူတဲ့နားထောင်ကြည့်လို့တူတဲ့ပုံလေးပေါ့နော်ပုံလေးတွေကိုရွေးပြီးတော့ဖြည့်ပါအဲ့တော့ဒီဗီဒီယိုလေးကို pause လုပ်ပြီးတော့အဲ့ဒါလေးတွေကိုအရင်ဆုံးဖြည့်ပေးပါရှင်အားလုံးဖြည့်ပြီးပြီ finish ကိုနှိပ်ပြီးတော့လည်းအဖြည့်တိုက်ပြီးတော့စစ်ဆေးပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ထုံးစံအတိုင်းပဲဒီအတန်ထွက်လေးတွေနားထောင်ပြီးတော့တစ်လုံးချင်းလိုက်ပြောတဲ့ဟာလေးလုပ်မယ်ပေါ့နော်တစ်လုံးချင်းလိုက်ပြောတဲ့ exercise လေးလုပ်မယ်ဆိုတော့အခုအတန်ထွက်လေးတွေကိုတစ်လုံးနားထောင်လိုက်ပြောလိုက်တစ်လုံးနားထောင်လိုက်ပြောလိုက်နဲ့12ခုလုံးပြည့်သွားအောင်ပေါ့နော် color 12မျိုးလုံးပြည့်သွားအောင်လို့လိုက်ပြီးလုပ်လိုက်ပါမယ်ဒီဗီဒီယိုလေးကိုရက်ပြီးတော့ဒီအတန်လေးတွေကိုလိုက်နှိပ်ပြီးတော့လုပ်မယ်ပေါ့နော်ဒီအတန်လေးတွေသွားနားထောင်ဖို့အတွက်ကျွန်မ link လေးပေါ့နော်ခုနကလည်းအဖြေလေးတွေဖြေဖို့အတွက် link လေးlink ကတော့တစ်ခုလေးပဲပေါ့နော်အဲ့တော့အတန်နားထောင်လို့လည်းရတယ်ဆိုတော့အဲ့ဒီ link လေးကိုကျွန်မဒီဗီဒီယိုလေးမှာ caption မှာထည့်ပေးထားပါတယ်အဲ့ဒီကနေသွားပါနော်ဆိုတော့အခုဗီဒီယိုလေးကိုခဏရပ်ပြီးသွားရင်ကျွန်မပြောလိုမျိုးလေးအတန်လေးတွေကိုနားထောင်လိုက်ပြောလိုက်ဟုတ်ပါပြီးသွားပြီဆိုလို့ရှိရင်တော့ဗီဒီယိုလေးကို play နှိပ်ပြီးတော့ဆက်ပြီးတော့နားထောင်လို့ရပါပြီနော်ကဲဒါဆိုရင်တော့တလုံးချင်းလိုက်ပြောပြီး exercise လေးပြီးသွားတဲ့အခါမှာတော့ဒီဟာလေးတွေကိုမှတ်မိသွားအောင်လို့ဒီ exercise လေးနောက်တစ်ခုလုပ်မယ်အဲ့ဒါကတော့ကိုယ့်ပတ်ဝန်းကျင်မှာဒီအရာရှိတဲ့အရာဝတ္ထုလေးတွေရှိမှာပဲပေါ့နော်ဆိုတော့ဒီအရာရှိတဲ့အရာဝတ္ထုလေးတွေကိုကျမတို့နာမည်လေးတွေလိုက်ပေးပါမယ်နာမည်ပေးတဲ့အခါရှေ့က vocab တွေကတော့ဒီသူ့ရဲ့နာမည်လေးကိုခေါ်လိုက်အောင်ပဲပေါ့နော်ဥပမာဒီအရာခင်းတဲ့စာရင်းနဲ့ပစ္စည်းဆိုရင် blanket ပေါ့နော်စောင်ဆိုရင် blanket လို့သူ့ကိုခေါ်လိုက်အောင်ပဲဒါပေမဲ့ဒီကကြတော့ color ပေါ့နော်အရောင်ဖြစ်နေတဲ့အတွက်ကြောင့်မို့လို့အရောင်ဖြစ်နေတဲ့အတွက်ကျမတို့ကသူ့ရဲ့နာမည်ပေါ့နော်သူ့ရဲ့မူရင်းဒီရာဝတ္ထုရဲ့မူရင်းနာမည်ရောအရောင်လေးရောတွဲပြီးတော့ခေါ်ပါမယ်ဥပမာဆိုရင်ခုနဆောင်းပေါ့နော် blanket ဆောင်းအဲ့ဆောင်းကဘာအရောင်လေးလဲဒီထဲမှာရှိတယ်ဒီထဲမှာပြောထားတဲ့အရောင်လေးပါလားဟိုမှာအစိမ်းလေးပဲထားပါအောင်နော်အစိမ်းနုလေးပေါ့အစိမ်းနုဆိုရင်အဲ့ဆောင်းလေးကိုဘယ်လိုခေါ်မလဲဆိုရင် light green blanket ဆိုပြီးတော့ခေါ်လိုက်ပါစိမ်းနုရောင်ဆောင်းလို့ပြောတာပါဟိုမှာအဲ့ဆောင်းအဖြူလေးဆိုရင်လည်း white blanket ခေါ်လိုက်ပါနော်ကဲဒါဆိုရင်ဒီလိုမျိုးပေါ့နော်ကျွန်မခုနကဥမာပေးတာဆိုတော့အခုဒီအရောင်12မျိုးလုံးရှိတဲ့အရာဝတ္ထုလေးတွေကိုပေးနာမှာရှိတလောက်ရှာမယ်ပေါ့နော်ဒီထဲမှာရှိတဲ့အရာနဲ့ရောင်နဲ့တူတဲ့အရာလေးတွေရှိလောက်ရှာမယ်ပြီးသွားရင်သူတို့ရဲ့ color လေးရဲ့ပြီးသူတို့နာမည်လေးတွေကိုတွဲပြီးတော့ခေါ်လိုက်ပါအလုံးလိုက်ပြီးတော့ဒီဗီဒီယိုလေးရပ်ပြီးတော့ခေါ်ပါနော်ပြီးသွားပြီဆိုရင်တော့အခုဗီဒီယိုလေးကိုဆက်ကြည့်လို့ရပါပြီနော်โอเคအခု exercise လေးလုပ်ပြီးပြီပေါ့နော်နှစ်ခုလုပ်ပြီးပြီဆိုတော့အခုဆက်ပြီးတော့ဘာလုပ်မလဲဆိုရင်ကျမတို့ vocab မှတ်နည်းတွေတဲ့နီးလန်းလေးတချို့ကိုအသုံးချကြည့်ရအောင်เนาะအဲ့တော့ဒါကျမရှေ့မှာလုပ်ခဲ့တဲ့ဟာတွေကဒီ listening to spelling လုပ်တယ်ပေါ့เนาะအတန်နားထောင်ပြီးတော့စလုံးပေါင်းနေခန့်မှန်းတယ်ပြီးရင်စလုံးပေါင်းနေအတန်ခန့်မှန်းတယ်ပြီးတော့နောက်တစ်ခုကကို surrounding ကိုပတ်ဝန်းကျင်မှာရှိတဲ့အရာလေးတွေနဲ့တွဲမှတ်တယ်ဟုတ်ပြီအဲ့တော့နောက်တစ်ခုအခုနံပါတ်4ကကျမတို့ဗာပြောခဲ့လဲဆို highlight လုပ်ဖို့ပြောခဲ့เนาะ highlight ဆိုတာဒီကိုယ့်အတွက်အသုံးဝင်လောက်မဲ့vocab လေးတွေကိုရွေးချယ်ပြီးတော့မှတ်ဖို့ပေါ့เนาะပြောခဲ့တယ်ဒါပေမဲ့အဲ့ဒါကဘယ်လိုနေရာမျိုးအတွက်လဲဆိုရင် vocab တွေအများကြီးရှိနေတယ်အဲ့အများကြီးရှိနေတဲ့နေရာမှာရှိနေရဆိုတဲ့အချိန်ကျမှသုံးဖို့ပြောထားရပေါ့เนาะဆိုတော့ဒီဟာလေးကvocab တွေကအရန်လည်းမများဘူးပြမှတ်ရလည်းလွယ်တဲ့အတွက်ကြောင့်မို့လို့ဒါလေးကတော့
ကုန်မှတ်မယ်ဆိုတော့ဒီနံပါတ်4နီလန်းလေးကိုတော့ဒီနေရာမှာခဏ skip လိုက်မယ်အဲ့တော့ number 5နီလန်းလေးပေါ့နော်မနေ့ကပြောသွားတယ် number 5နီလန်းလေးအဲ့လေးကကြာဘာလဲဆိုရင် note and replace မှတ်သားပြီးတော့အစားထိုးတဲ့နီလန်းလေးပေါ့နော်အဲ့တော့မှတ်သားပြီးတော့အစားထိုးတဲ့နီလန်းလေးကိုအခုသုံးချကြည့်ရအောင်နော်အဲ့တော့ဒီမနေ့ကပြောသွားတဲ့စာကြောင်းလေးတွေနဲ့ပဲကျွန်တော်အစားထိုးကြည့်မယ်မနေ့ကပြောသွားစာကြောင်းလေးမှတ်မိသေးလားစကားလုံးလေးရောစာကြောင်းလေးရောပေါ့နော်ဆိုတော့3ခုပြောသွားခဲ့ရနော်3မျိုးပြောသွားခဲ့တယ်အဲ့ဒီစာကြောင်းလေးတွေနဲ့ကျွန်တော်တို့ဥပမာပြန်ပေးမယ်ဆိုတော့မှတ်ခဲ့တဲ့3လုံးတွေက3လုံးကဘာလဲဆိုရင် good think fine ဆိုတဲ့3လုံးပေါ့နော်အဲ့ဒီ good think fine ဆိုတဲ့3လုံးထဲမှာ good ဆိုတဲ့စလုံးလေးကကိုတော်တဲ့နေရာနဲ့ပတ်သက်ပြီးတော့ပြောတာဖြစ်တဲ့အတွက်ဒါကတော်တာနဲ့မဆိုင်ပဲ color တွေနဲ့ဆိုင်နေရပါတော့ဒါအဲ့လိုမျိုးဖြစ်တဲ့အတွက်ဒီ good ဆိုတာလေးကိုဖယ်လိုက်မယ်ဆိုတော့ think ဆိုတဲ့စလုံးလေးပေါ့နော် think ဆိုတဲ့စလုံးလေးကိုစဉ်းစားကြည့်အောင် think ဆိုတဲ့စလုံးလေးကို highlight လုပ်တဲ့နေရာမှာသူ့ရဲ့အသုံးလေးကသူ့ရဲ့ preposition လေးကဘာနဲ့တွဲမှတ်ခဲ့လဲဆိုရင် of ပေါ့နော် think of ဆိုပြီးတော့တွဲမှတ်ခဲ့တယ် think of ဟုတ်ပြီဆိုတော့သူ့ရဲ့စာကြောင်းလေးကဘယ်လိုမှတ်ခဲ့လဲဆိုရင်I couldn't think of anything ဆိုရဲစာကြောင်းလေးနဲ့တွဲမှတ်ခဲ့ပေါ့ဆိုတော့ဒီကျွန်မအစားထိုးပြခဲ့တာဒီ anything နေရာမှာအစားထိုးပြခဲ့ပေါ့နော် last night တို့ her name တို့အစားထိုးပြခဲ့တယ်ဒါဆိုလို့ရှိရင်ဒီ color လေးလည်းအစားထိုးလို့မရအောင်လားဆိုတော့ရတာပေါ့ဒီ color လေးတွေကိုကိုကဒီ think of ဆိုတဲ့အဓိပ္ပာယ်လေးရပါတော့မှတ်မိတယ်ဒီတွေးတယ်ပေါ့နော်ဒီလိုမျိုးအဓိပ္ပာယ်လေးဆိုတော့ couldn't ဆိုတော့ couldn't ကမလုံနိုင်တာလို့ပြောရတဲ့မမှတ်မိနိုင်တာပေါ့နော်ဒီတိုင်းဘာစီလျောဘာသာပြန်ရင်တော့မမှတ်မိနိုင်တာလို့ကျွန်မပြောခဲ့တယ်ဆိုတော့ဒီ color ရေးကတစ်ခုကိုမမှတ်မိနိုင်ဘူးဆိုတဲ့အဓိပ္ပာယ်လေးနဲ့နောက်အစားထိုးကြည့်မယ်ပေါ့နော်ဒီကျွန်တော်တို့ note လုပ်ခဲ့တယ် I couldn't think of anything ဆိုတဲ့ anything နေရာမှာဒီထက်က color တစ်ခုပေါ့နော်ကျွန်တော်တို့မမှတ်မိနိုင်တဲ့color တစ်ခုထည့်ကြည့်အောင်ဥပမာဆိုရင် dark green ပေါ့နော် dark green ဆိုတဲ့ color လေးထည့်ကြည့်မယ်ပေါ့ကျွန်မက dark green ဆိုတဲ့ color ကိုမမှတ်မိဘူးအဲ့ဒါဆိုရင်ဘယ်လိုပြောလို့ရလဲဆိုရင် I couldn't think of dark greenဆိုပြီးတော့ပြောလို့ရပါတယ်ဒါကဥပမာတစ်ခုနောက်တစ်ခုကကြောင့် fine ဆိုတဲ့စလုံးလေး find fine အဲ့ဒီမှာဒီစလုံးလေးကိုတွဲမှတ်ခဲ့တာကသူ့မှာ preposition မရှိဘူးဆိုပြီးတော့မှတ်ခဲ့တယ်ဟုတ်တယ်နော်ဆိုတော့သူ့ရဲ့စာကြောင်းလေးကကြတော့ I will find the answer ဟုတ်တယ်နော်ဆိုတော့ဒီ I will find the answer ဆိုတဲ့စာကြောင်းလေးမှာသူ့ကိုအစားထိုးခဲ့တာက answer နေရာမှာ my dream တို့ my prince တို့အစားထိုးခဲ့တယ်ပေါ့နော် the solution တို့ဒါမျိုးလေးအစားထိုးခဲ့တော့ဒီ answer နေရာမှာအစားထိုးရအောင် I will find the pink I will find the pink ဒါဆိုရင်ဘာပြောရလဲဆိုတော့ပန်းရောင်ရှာမယ်ဆိုပြီးတော့ပြောတာပေါ့ I will find the pink color လို့လည်းပြောလို့ရလို့ I will find the pink ဆိုပြီးတော့လည်းပြောလို့ရတယ်ဒီလိုမျိုးပေါ့နော်ဆိုတော့ဒါ number 5လေးကိုကျွန်မပြန်နှွေးပေးရဖြစ်ပါတယ်ဒီနည်းလမ်း number 5ကိုပေါ့နော်ပြန်နှွေးပေးတာပါဆိုတော့ vocabulary for beginners အပိုင်း6ဆိုတော့သင်ခန်းစာ number နီလန်း number 6ကိုပြောပြပါမယ်နီလန်း number 6ကကြတော့ကိုပိုင် sentence ဖန်တီးတာပါကိုကဒီသူများစီက sentence ကိုအစားထိုးကြည့်ပြီးသွားပြီဒါဆိုရင်ကိုယ်တိုင်လည်း sentence လေးတွေဖန်တီးကြည့်ရမှာပေါ့နော်ဟုတ်တယ်နော်ဆိုတော့ကိုပိုင် sentence လေးဖန်တီးမယ်အဲ့တော့ဒီနေ့ grammar မှာပေါ့နော်ဒီ sentence SVO ဆိုတဲ့ sentence လေးဘယ်လိုဖန်တီးမလဲဆိုတာကိုကျွန်တော်ပြောခဲ့တယ် subject verb object ပေါ့နော်ဒါလေးဘယ်လိုဖန်တီးမလဲဆိုတာကိုကျွန်တော်တို့ပြောခဲ့ပြီးပြီလေ့လာခဲ့ပြီးပြီဆိုတော့ဒီပုံစံလေးအတိုင်းကျွန်တော်တို့ဖန်တီးကြည့်ရအောင်ဆိုတော့ subject verb object ဆိုတဲ့ pattern လေးကိုမှချပြီးတော့ရေးလိုက်မယ်ပေါ့နော်ဒါကတော့အခုအစတင်တာမို့လို့ဒါမြင်သာအောင်လို့ရေးပြတာပေါ့နော်နောက်ဆိုလို့ရှိရင်ဒီလို pattern တွေချကြမလို့ပဲနေတိုက်ရိုက်သွားမှာပေါ့နော်ကဲဒီလိုဆိုတော့ subject verb object မှာဒီ subject ပေါ့နော် subject ဆိုတဲ့နေရာမှာဘာလေးစားထည့်မလဲဆိုတော့ I ဆိုတာလေးကိုထည့်လိုက်မယ်ပေါ့ပြီးတော့ verb ဆိုတဲ့နေရာမှာဘာထည့်မလဲဆိုတော့ like ဆိုတာထည့်မယ် I like like ပေါ့နော် I like like ဆိုတာသဘောကျတာနှစ်သက်တာကြိုက်တာစတဲ့အဓိပ္ပာယ်ရပါတယ်ပြီး object နေရာမှာကြတော့ဘာထည့်မလဲဆိုရင်ဒီ color တွေတွေကတစ်ခုရွေးပြီးတော့ထည့်မယ်ဟိုမှာအမဲရောင်ကြိုက်တယ်ဆိုပါဆိုဒါဆိုရင် black ဆိုပြီးတော့ထည့်လိုက်မယ်အဲ့တော့အဓိပ္ပာယ်ဘာဖြစ်သွားမလဲဆိုရင်ကျွန်တော်အမဲရောင်ကြိုက်တယ်ဆိုပြီးတော့ဖြစ်သွားမယ် I like black เนาะ
နော်ဒါကိုယ်ပိုင် sentence ဖန်တီးကြည့်ရနော်ကျမတို့ပြောခဲ့တဲ့သင်ပေးခဲ့တဲ့ pattern လေးတွေကိုသုံးပြီးတော့ကိုယ်ပိုင် sentence လေးဖန်တီးမယ်ပြီးတော့ဒီလေ့လာတဲ့ vocab လေးတွေကိုအဲ့ sentence လေးတွေထည့်မယ်ဒါကတော့ဒီ6ခုမြောက်ပေါ့နော်နီလန်လေးဖြစ်ပါတယ်နောက်ထပ် sentence လေးတစ်ခုဖန်တီးကြည့်ရအောင်အဲ့ဒါကတော့ subject ကနေထုံးစံတိုင်း subject ကနေစမယ်ပေါ့နော် subject က they ပဲထားပါတော့ they ဆိုတာပါလေမြန်မာလိုဆိုရင်သူတို့ဟုတ်တယ်နော် they like အစား love ထည့်လိုက်မယ် love ဆိုတာကလည်း like နဲ့သဘောတရားတူပါတယ်သူကြတော့ like ထက်တော့သူကနည်းနည်းပို့ပြီးတော့ serious ဖြစ်တယ်ပို့ပြီးတော့နှက်တယ်ပေါ့နော်ဆိုတော့ they love subject they verb love object နေရာမှာ red အနီရောင်မဲ့ထားပါတော့ဒါဆိုရင် red အဲ့တော့ they love red ဒါဆိုရင်ဘာပြောရလဲဆိုရင်သူတို့ကအနီရောင်ကိုကြိုက်တယ်လိုမျိုးပြောတာပေါ့ဒီတော့ကိုပိုင်ဒီလို sentence လေးလည်းထည့်ကြည့်လို့ရတယ်ဆိုတော့ကိုပါတာကိုပေါ့နော်ဒီဗီဒီယိုလေးကိုရပ်ပြီးတော့ကိုယ့်ကို sentence လေးဒီလုပ်ကြည့်ပါလုပ်ကြည့်တဲ့နေရာမှာ I like ရဲ့နေရာမှာပေါ့နော် I like ဆိုတဲ့ sentence လေးလုပ်ကြည့်မယ် I like ဆိုတဲ့ I like လို့ရေးပြီးတော့နောက်မှာကိုကြိုက်တဲ့ရောင်လေးကိုထည့်ပါပြီးရင်အဲ့ဒါလေးကိုပြောကြည့်ပါဥပမာ I like pink I like blue စသဖြင့်ပေါ့နော်ပြောကြည့်ပါကိုယ်ပိုင် sentence လေးတွေလုပ်ကြည့်ပါဒါဆိုရင်ဒီနေ့အတွက်ကတော့အရှိရနီလန်းလေးတွေကိုလည်းပြန်နှွှေးပြီးနီလန်းတစ်လေးလည်းပေးပြီးတော့ exercise လေးတွေလည်းဒီမှာတစ်ခါလေးလုပ်သွားပြီးပေါ့နော်ဆိုတော့အောက်မှာဆက်ပြီးတော့ကျမတို့exercise လေးနည်းနည်းလောက်လုပ်မယ်ပေါ့နော်ဆိုတော့ task 1ကတော့ထုံးစံတိုင်း alphabetical order ဖြစ်တဲ့အတွက်မလုပ်ခိုင်းပါဘူး task 2ကတော့အတန် listening ကိုနားထောင်ပြီးတော့ spelling လေးရေးရတဲ့သင်ခန်းစာလေးပါ exercise လေးပါဒါလေးကိုတော့လုပ်ပါမယ်လုပ်ပြီးရင်တော့ screenshot ရိုက်ထားပါမယ်ပြီးရင်တော့ task 3 လေးကတော့အရောင်လေးတွေကိုလိုက်ဖြည့်ရမှာပါဆိုတော့ sentence လေးကိုဖတ်မယ်ဖတ်ပြီးအရောင်လေးဖြည့်ရမယ်ဒီ sentence ရဲ့သူ့ရဲ့တိစောက်ပုံလေးကတော့ကျွန်တော်တို့ဒီနေ့ grammar မှာသင်ခဲ့တဲ့ subject verb object ပုံစံလေးနဲ့ပဲတွားတာဖြစ်တဲ့အတွက်လွယ်ကူပါတယ်ဆိုတော့ဒီဟာလေးတွေကိုကျမနဲ့အတူတူလိုက်ပြီးတော့ဒီထဲမှာလိုက်ဖြစ်ရမယ်ပေါ့နော်ကျမတော့ဒီမှာဘာသာပြန်ပေးခဲ့မယ်ဘာဖြစ်နိုင်လဲဆိုတာကိုကျမပြောပြခဲ့မယ်အဲ့တော့ကိုယ့်အကိုစဉ်းစားပြီးတော့ဖြစ်ရမယ်ပေါ့နော်ဆိုတော့ပထမအဆုံးစာကြောင်းလေးစလိုက်ရအောင် Tomatoes and strawberries are blank Tomato ဆိုတာကခရမ်းကျင်သီးပါ strawberry ဆိုတာကတော့ strawberry သီးပါခရမ်းကျင်သီးနဲ့ strawberry သီးတွေကတဲ့ blank ဆိုတော့ဘာရောင်ရှိလဲဆိုတာလေးကိုဖြည့်ကြည့်ရမှာပါဆိုတော့ tomatoes နဲ့ strawberries တွေကဘာရောင်ရှိလဲဒီဗီဒီယိုလေးကို pause လုပ်ပြီးတော့ဖြည့်ကြည့်ပါဖြည့်ရပြီဆိုရင်တော့ကျမနဲ့ဖြည့်တိုင်းရအောင်ခရမ်းကျင်သီးနဲ့ strawberry သီးတွေကအနီရောင်ရှိပါတယ်ဒါကြောင့်မို့လို့ဖြည့်မှန်ကတော့ red ဖြစ်ပါတယ်ဒါဆိုရင်နောက်တစ်ခုတောင်းရအောင် the sky is blank sky ဆိုတာကတော့မြန်မာလိုကောင်းကင်ကိုပြောတာပါကောင်းကင်ကဘာရောင်ရှိလဲဒီထဲမှာဖြည့်ရမှာပါဆိုတော့ဒီထုံးစံတိုင်းဒီဗီဒီယိုလေးကိုခဏရပ်ပြီးတော့ကိုယ့်ကိုစဉ်းစားပြီးဖြည့်ပါပြီးရင်တော့ကျမနဲ့ဖြည့်တိုက်ပါမယ်โอเคဖြည့်ပြီးဆိုရင်တော့ဗီဒီယိုလေးကိုဆက်ကြည့်ပါအဲ့တော့အဖြေမှန်ဘာလဲဆိုရင်တော့ blue ဖြစ်ပါတယ်နော်ကောင်းကင်ကပြာရောင်မှာဆိုတော့ the sky is blue ကျမနောက်ကလိုက်ထွက်ပါ the sky is blue ဟုတ်ပြီကဲဒါဆိုရင်နောက်တစ်ခုသွားရအောင်နောက်တစ်ခုကတော့ grass many vegetables and the leaves on trees are usually blank ကဲဒါလေးကမြန်မာပြန်လေးကတော့ grass ဆိုတာမြက်ပါ many vegetables ဆိုတာကတော့အသီးနှံတွေဟင်းသီးဟင်းရွက်တွေအများကြီး and the leaves အရွက်တွေ on trees သစ်ပင်တွေပေါ်မှာရှိတဲ့အရွက်တွေ on ဆိုတာအပေါ်မှာ tree ဆိုတာသစ်ပင် on tree ဆိုတာသစ်ပင်တွေအပေါ်မှာ the leaves ဆိုတာကအရွက်တွေဆိုတော့ the leaves on tree ဆိုတော့သစ်ပင်တွေပေါ်မှာရှိတဲ့အရွက်တွေ are ဖြစ်တယ် usually များသောအားဖြင့် blank ကွက်လက်ဖြစ်ပါတယ်မြက်တွေဟင်းသီးဟင်းရွက်တွေနဲ့သီးနှံတွေနဲ့ဟင်းသီးဟင်းရွက်အသီးနှံပေါ့နော်ဟင်းသီးဟင်းရွက်အသီးနှံတွေနဲ့သစ်ပင်တွေပေါ်မှာရှိတဲ့အရွက်တွေဟာကွက်လက်ဖြစ်ပါတယ်ဘာဖြစ်မလဲဆိုတာကိုကိုယ့်အကိုစဉ်းစားပြီးတော့ဒီထဲမှာဖြည့်ရမှာပါကျမဒီအဖြေလေးကိုတော့ဒီထဲမှာမဖြည့်ပြတော့ဘူးပေါ့နော်အဲ့တော့ကျမပေးထားတဲ့ link လေးဝင်ပြီးတော့ဒီ test 3မှာကိုယ့်အကိုဝင်ဖြည့်ပါကျမကဘာသာပြန်ပေးတာပေါ့နော်ခုနဖြည့်ပေးတာကလည်း example နည်းနဲ့ဖြည့်ပေးတာပေါ့ဆိုတော့ဒီမှာ usually ဘာရောင်ဖြစ်မလဲဆိုတာကိုဖြည့်ပါ
video လေးကို pause လုပ်ပြီးတော့ဖြည့်လဲရပါတယ်ပြီးသွားပြီဆိုရင်တော့နောက်တစ်ခုသွားရအောင်နောက်တစ်ခုကတော့ when you miss black and white you get blank one ဆိုတာတော့အခါ you ဆိုတာတင်ပေါ့နော် miss ဆိုတာကရောတာကိုပြောတာတင်ရောတော့အခါဘာကိုရောတာလဲဆိုတော့ဒီမှာ object black and white အမဲနဲ့အဖြူကိုရောတော့အခါ you get တင်ရတယ်ဘာရမလဲအမဲနဲ့ဖြူကိုရောလိုက်ရင်ဘာရောင်ရမလဲဒီထဲမှာဖြည့်ရပါမယ်ဒီနောက်တစ်ခုကတော့ when you miss red and white you get အဲ့တော့အနီနဲ့အဖြူကိုရောတော့အခါ you get တင်ရတယ်ဘာရတယ်လဲဒီထဲမှာဖြည့်ရပါမယ်နီနဲ့ဖြူရောရင်ဘာရမလဲပေါ့စဉ်းစားပြီးတော့ဖြည့်ပါနောက်တစ်ခု milk chocolate is blank milk chocolate က blank ဖြစ်တယ်တဲ့ဆိုတော့ milk chocolate ကဘာရောင်ဖြစ်မလဲကိုယ့်ကိုစဉ်းစားပြီးတော့ဖြည့်ကြည့်ပါနောက်တစ်ခု the sky at night is blank ညဘက်မှာရှိတဲ့ကောင်းကင်ကကွက်လက်ရောင်ဖြစ်တယ်ဆိုတော့ဘာရောင်ဖြစ်မလဲဒါလေးကိုလည်းဖြည့်ကြည့်ပါပြီးရင် the paper in a notebook is blank notebook ထဲမှာရှိတဲ့ paper စာရွက်ဟာတဲ့ကွက်လက်ဖြစ်ပါတယ်တဲ့ဆိုတော့ဘာရောင်ဖြစ်မလဲစဉ်းစားပြီးတော့ဖြည့်ကြည့်ပါမရသေးဘူးဆိုကြော်ခဲ့လို့လည်းရတယ်ပြီးတော့မှပြန်ပြီးတော့ဒီဟာလေးကိုနှိပ်ပြီးတော့ပြန်ဖြည့်လို့ရပါတယ်နော်နောက်တစ်ခုဆိုရင်ဒီဟာလေးကိုနှိပ်မယ်ရှေ့ကြော်ခဲ့တစ်ခုဆိုရင်ဒီဘေးဟာလေးကိုနှိပ်ပြီးတော့ပြန်သွားလို့ရတယ်နော် number 9ကကြတော့ carrots and basketballs are usually blank အဲ့တော့ carrots ဆိုတာကတော့မုံလာဦး basketball ဆိုတာတော့ basketball ပဲကစားတဲ့ basketball ဆိုတော့အဲ့နှစ်ခုက usually blank ဘာရောင်လေးဖြစ်မလဲဖြည့်ကြည့်ပါနံပါတ်10ကတော့ bananas and lemons are blank ငပြောသီးနဲ့ lemons တွေကကွက်လက်ရောင်ဖြစ်တယ်ဆိုတော့ဘာရောင်ဖြစ်မလဲဒီထဲကရွေးပြီးတော့ဖြည့်ပါ okay ဒါဆိုရင်တော့ဒါ10ခုပြီးပြီဆိုရင်တော့ finish ကိုနှိပ်ပြီးတော့ကိုယ့်ကိုအဖြေတိုက်ကြည့်ပါကိုဘယ်နေရာမှာလဲပြန်ကြည့်ပါနော်ပြီးလို့ရှိရင်တော့ကိုဖြည့်ထားတဲ့ဖြေလေးကို screenshot ရိုက်ပြီးတော့ထုတ်ဆက်တိုင်းပဲဒီ post link လေးမှာပေါ့နော်ကျမတို့တင်ထားတဲ့ post link လေးမှာမှတ်ပေးရပါမယ်ဒါဆိုရင်တော့ဒီနေ့အတွက်သင်ခန်းစာလေးကတော့ colors နဲ့ပတ်သက်တဲ့ vocabulary တွေရဲ့နောက်ပြီးတော့သူနဲ့ပတ်သက်တဲ့ exercise လေးတွေရဲ့အရှိမသင်ပေးခဲ့တဲ့ vocab တွေကိုမှတ်တဲ့နည်းလမ်းလေးတွေရဲ့အားလုံးကိုကျမတို့ပြီးသွားပါပြီဆိုတော့အဆုံးထိတေချာလိုက်နားထောင်ပေးခဲ့ကြတဲ့အားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်အဲဆိုရင်နောက်နေ့ vocabularies for beginner 7မှာပြန်ပြကြမယ်အားလုံးတတာ